okay TBH chefan ni jo so ba de chano di ni showcase lou bi me phone ga flip phone ba flip phone so ra ga tot tot li zai kwet the ma sha de ta khu sa na khu sa be shi de bo no shi de kaung ni ya le ta khu ne ta khu ne ma ayan distinctive phit de thru ye lakkhana li de shi de bo no so ra chano di ni showcase lou me P50 pocket premium edition ga yo belo thu ja mu li de shi de che ji le ao ta chano ba ma ma byo kin Huawei ye line up li de chaung byo me bo no di kaung ga P50 family တဲ့က P50 pocket pocket မှာ premium edition ဆိုတော့အခုကျွန်တော်ပြထားတဲ့ရွှေရောင်လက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 ်လေးပေါ့နော်အဲ့ဒီ version ပေါ့ရွှေရောင်နင်းဖြစ်သွားတာမဟုတ်ဘဲနဲ့သူ့ရဲ့ဒီ design သူ့ရဲ့ fit and finish မှာလည်းတော်တော်လေး unique ဖြစ်တယ်တော်တော်လေး fashionable ဖြစ်တဲ့ phone တစ်လုံးလို့ပြောရမယ်သူ့ရဲ့ fit and finish ရောသူ့ရဲ့ design ရော tech ဘက်ကနေပဲကြည့်ကြည့် fashion ဘက်ကနေပဲကြည့်ကြည့် unique ဖြစ်တယ်ကြစ်လက်တယ်လှပတယ် phone ရဲ့ဘေးပေါင်တွေရောသူရဲ့အပြင်က clamshell design အကုန်လုံးရော hinge ရောအကုန်လုံးကရွှေရောင်ဖြစ်နေတဲ့အပြင်ပုံမှန်တာမန်ဖုန်းဆိုလို့ရှိရင်တော့ back cover လို့ပြောရမှာပေါ့နော်ဒီကောက်မှာတော့သူရဲ့ clamshell ပေါ့အဲ့ clamshell နှစ်ဖက်စလုံးမှာဒီလို wave ပုံလေးတွေနဲ့လှဆင်ထားတယ်ပေါ့နော် texture လေးကလည်းတော်တော်ကောင်းတယ်တခုပဲအဲ့လိုကြီးအရန် bling bling ဖြစ်ပြီးတော့အရန်စုပ်ပြေတပပြီးတော့အရန် shiny ဖြစ်နေတဲ့အခါကျတော့လဘွေရလေးတော့နည်းနည်းထင်တယ်အလှကြိုက်တဲ့သူဆိုလို့ရှိရင်တော့ခဏခဏတုံနေရမှာသိကြတယ်ဗျ Okay ဆိုတော့တခြားသော flip phone တွေပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဈေးကွက်ထဲမှာ Samsung ရဲ့ Z Flip 3ပေါ့နော်သူနဲ့ရှင်လိုက်လို့ရှိရင်သူ့ရဲ့ဒီခောက်ထားလိုက်လို့ရှိရင်ဒီဖုန်းကိုမြင်ရတဲ့ profile ကအများကြီးပို့ပြီးတော့ slim ဖြစ်တယ်ပို့ပြီးတော့ sleek ဖြစ်တယ်အဓိကဘာကြောင့်လဲဆိုတော့သူ့ရဲ့ဒီ hinge design ကြောင့်ဗျ Samsung မှာက तू က hinge ကိုတစ်ခေါက်ပဲချိုးတဲ့ hinge design ပေါ့နော်ဒီကောင်ကကြတော့နှစ်ခေါက်ချိုးတာအဲ့လိုနှစ်ခေါက်ချိုးခြင်းအပြင်အသာချက်ကနှစ်ချက်ရှိတယ်ပထမတစ်ချက်ကပိတ်ထားလိုက်လို့ရှိရင်အလဲမှာ gap လုံးဝမရှိဘူးလုံးဝအပိတ်ပြသေးလားပြီးဒုတိယအသာချက်တစ်ချက်အနေနဲ့ကဒီဖွင့်ထားလိုက်ပြီဆိုလို့ရှိရင်ဒီဖုန်းကိုတုံးနေတဲ့အချိန်မှာပေါ့နော်ဒီ display ရဲ့ခောက်ရနေရပေါ့အဲ့ဒီခောက်ရနေရကလည်းတော်တော်လေးကိုမတိတာရလောက်အောင်ကိုသူ့ရဲ့ crease ကတေးသွားတယ်ဘာလို့လဲဆိုတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲတစ်ခေါက်တည်းချိုးတာမဟုတ်ဘဲနဲ့နှစ်ခေါက်ချိုးလိုက်တာဖြစ်တဲ့အတွက် crease ကတဝက်ရော့သွားတယ်ပေါ့နော် angle တဝက်ရော့သွားတယ်ပေါ့ဆိုတော့ပြောလို့ပြောတာမဟုတ်ဘူးဒီဖုန်းကိုဆဆတုံးတုံးချင်းမှတောင်မှပဲ crease ကိုသတိမထားရမိလောက်အောင်သူ့ရဲ့ crease ကတေးတယ် convenient ဖြစ်တယ်ပြီးတော့ဒီဖုန်းက weight အနေနဲ့ကလည်းတခြားသော flip ဖုန်းတွေထက်နည်းနည်းလေးပိုလေးတယ်ဒါပေမဲ့လေးလေးပင်ပင်ကြီးဖြစ်နေတယ်ဆိုတဲ့ခံစားချက်မျိုးမရဘဲနဲ့သူ့ရဲ့ fit and finish တွေသူ့ရဲ့ design တွေသူ့ရဲ့ weight distribution တွေအကုန်လုံးပေါင်းလိုက်လို့ရှိရင်ချစ်လက်တယ်ဆိုတဲ့ခံစားချက်မျိုးပေးတယ်သူ့ရဲ့ဒီ hinge mechanism ပေါ့နော်ဒီအဖွင့်ပိတ်လောက်ရတဲ့ဟာပို့ပြီးတော့လက်တစ်ဖက်ထဲနဲ့လောက်ရတာအဆင်ပြေတယ်Samsung မှာတော့မကြက်ဘူးဒါပေမဲ့တခုတော့ရှိတယ်ကြိုက်တဲ့နေရာကြိုက်တဲ့ angle မှာ hinge ကိုထားထားလို့တော့မရဘူးအားရအခုကင်မရာရှိမှလုံးပြကမှရတယ်အဲ့လိုလိုမျိုးပေါ့နော်အရင် extreme ဖြစ်တဲ့ angle မှာထားထားတယ်လို့ရှိရင်တော့ဟဲ့ကောကြာတော့အဲ့လိုမျိုးတွေဖြစ်သွားတယ်ပေါ့ဘယ်ဟာပိုကောင်းလဲဆိုတာကတော့ဒါ personal preference နဲ့ပုံမှာမူတည်လိုက်မယ်ကျွန်တော်ကတော့တစ်ဖက်ထဲနဲ့ဒီဖွင့်ပိတ်လုံးလို့ရတဲ့လုံးလို့ကောင်းတဲ့ဟာလေးကိုသဘောကျတယ်။ Okay ဒီဇိုင်းပိုင်းနည်းပြောလိုက်လို့ရှိရင်သူ့ရဲ့ဒီဇိုင်း philosophy က P50 family တွေကဆိုတာသိတာတယ်ပေါ့နော်။ဒီအနောက်ကကင်မရာမော်ဂျူးနေရာကိုကြည့်လိုက်လို့ရှိရင်ကင်မရာမော်ဂျူးပြီးတော့ဒီအောက်မှာ secondary display လေးတစ်ခုပါတယ်။အဲ့ဒီနှစ်ခုက size 22နဲ့ဒီလိုဂွင်းလေးနှစ်ခုဖြစ်နေတာလေးက satisfying ဖြစ်တယ်။အဲကျွန်တော်လိုမျိုး OCD နည်းနည်းရှိတဲ့သူအနေနဲ့ကဘယ်လိုပြောမလဲဒီဇိုင်းမှာအဲ့လိုလေးညီညီလေးဖြစ်နေလို့ရှိရင်ဟိုတက်ရက်တယ်ဆိုရဲခံစားချက်မျိုးပေးတယ်ဒီအပြင်က display အနေနဲ့က always on display အနေနဲ့လည်းအလုပ်လုပ်သလို camera app မှာလည်းတုံးလို့ရတယ် mirror ဆိုပြီးတော့ app တစ်ခုလည်းတသက်ရှိတယ်ပြီးတော့ weather တို့ media control ဆိုအဲ့ဒါတွေလည်းတုံးလို့ရတယ်ထားပါတော့ကျွန်တော်ကဒီဖုန်းကိုခောက်ရအနေမှာဖွင့်မင်းနဲ့ selfie တစ်ပုံရိုက်ချင်တယ်ဆိုလို့ရှိရင် fingerprint ကိုတင်လိုက် fingerprint ကဒီဘေးမှာရှိတယ်ပေါ့နော်အဲ့ဒါလေးကိုတင်လိုက်အဲ့ဒါဆိုလို့ရှိရင် unlock ဖြစ်သွားပြီအဲ့ဒီမှာ camera app ထဲကိုဝင်အဲ့ဒီမှာ screen ကိုနှစ်ချက်ထောက်လိုက်မယ်ဆိုလို့ရှိရင် ultra wide လား yoyo wide လားကင်မရာချိန်လို့ရတယ်ပေါ့နော်ထားပါတော့ ultra wide ပြောင်းလိုက်မယ် volume down button လေးနှိပ်လိုက်တယ်ဆိုလို့ရှိရင်တပုံရိုက်ပြီးသားဖြစ်သွားမယ်ဒီဖုန်းနဲ့ selfie ရိုက်ရတာမြန်တယ်တွက်လက်တယ်တခြားသော selfie camera တွေထက်စားလို့ရှိရင်ဒီကောင်းရဲ့အနောက်ဘက်က main camera တို့ ultra wide camera တို့နဲ့ရိုက်တာ quality ပိုကောင်းလိမ့်မယ်ဆိုတော့လမ်းကြုံပေါ့နော်သူ့ရဲ့ camera setup အကြောင်းပြောမယ် main camera အနေနဲ့ကသူ့မှာ 40 megapixel f1.8 camera ပါတယ်ပြီးတော့ ultra wide camera တစ်လုံးပါတယ်ပေါ့နော် ultra wide က 30 megapixel ပြီးတော့နောက်ထပ်တစ်လုံးကကြတော့တခြားအားတွေနဲ့မတူတဲ့နည်းနည်းထူးခြားတဲ့ camera တစ်လုံးသူက 32 megapixel
တခြားဘယ်နေရာမှမတုံဘူးသူတုံးတဲ့နေရာတနေရာပဲရှိတယ်အဲ့ဒါကကျွန်တော်တို့ဒီပိတ်ထားရင်းနဲ့ mirror app ထဲကိုဝင်လာရောအဲ့မှာ sunscreen test ဆိုတဲ့ဟာလေးရှိတယ်အဲ့ sunscreen test ကဘယ်လိုလုပ်လို့လဲဆိုတော့ဒီ flash module နေရာမှာ तू က uv light emitter လေးတစ်ခုထည့်ပေးထားတယ် uv အလင်းထုတ်ပေးတဲ့ module လေးတစ်ခုပေါ့နော်အဲ့ဒါနဲ့ကိုယ့်မျက်နှာကို uv အလင်းနဲ့အုပ်လိုက်မယ်ပြီးတော့လို့ရှိရင်ဒီ 32 megapixel camera ကနေပြီးတော့ပုံရိပ်ကိုဖမ်းပြီးတော့ဒီ secondary display မှာလာပေါ်မယ်ဘာလာပေါ်မှာလဲဆိုတော့ကိုက sunscreen လိမ့်တာမီလာမျက်နှာတစ်ခုလုံးဖုံးအောင်မှုရှိလားဘာညာအဲအဲ့ဒါကိုစစ်လို့ရတယ်တော်တော်လေးတော့နိဖြစ်တဲ့ party trick လေးတခုပေါ့နော်အာဖနေရောက်တကယ်သုံးပြမလဲရတော့မပြောတတ်ဘူးဒါပေမဲ့တခြားဘယ်ဖုန်းမှမပါတဲ့ဒါ unique ဖြစ်တဲ့အချက်လေးတစ်ချက်ပေါ့ okay သူရဲ့ 40 megapixel camera က pixel binning နဲ့ depth ရိုက်မယ်ဆိုလို့ရှိရင် 10 megapixel ပုံနေအောင်ထုတ်ပေးမယ်တော်တော်လေး dynamic range ကောင်းတယ်အာ Huawei ဆိုတာဒါပြောစီရတော့တိတ်မလို့ဘူးဓာတ်ပုံတွေက natural ဖြစ်တယ် dynamic ဖြစ်တယ် night mode ရိုက်မယ်ဆိုလို့ရှိရင်လည်းတော်တော်ကောင်းတဲ့အထက်မှာပါတယ် ultra wide နဲ့ wide နဲ့ color shift ကလည်းအရန်ကွာဟမှုရှိနေတာမျိုးမရှိဘူးတခုပဲဒီကောက်မှာ telephoto camera မပါဘူးဆိုတော့ 2x ပဲဖြစ်ဖြစ် 5x ပဲဖြစ်ဖြစ် digital zoom နဲ့ပဲရမယ်ဆိုတော့ telephoto photography ကိုသဘောကျတယ်ဆိုတဲ့သူတွေအတွက်ကကြတော့ဒီ P50 pocket ကခင်ဗျားတို့ဖြစ်မှာမဟုတ်ဘူး P50 Pro ကအပိုအဆင်ပြေလိမ့်မယ်ဆိုတော့ P50 Pro ရဲ့ showcase ကိုတော့ကျွန်တော်နောက်နေ့မှတက်ထပ်လုပ်ပေးမယ် okay ဆိုတော့ပိတ်ရင်းနဲ့ဒီဖုန်းမှာပြောတာကြီးစုံသွားပြီပါနော်ဆိုတော့ဖွင့်ကြည့်လိုက်အောင်ဒါပွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ရဲ့ display က 21:9 ratio နဲ့နီးစပ်တဲ့ ratio တစ်ခုပေါ့နော် 6.9 inches ရှိတယ် 1080p plus display 120Hz refresh rate ရတယ် 300Hz touch sampling rate ရတယ်ဆိုတော့သုံးရတာ smooth ဖြစ်တယ် brightness ကလည်းအကောင်ဆုံးအများဆုံးမဟုတ်ဘူးဆိုပေမဲ့လုံလောက်တဲ့အထဲမှာတော့ပါတယ်ပေါ့နော်ပြီးတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲသူ့ရဲ့ဒီခောက်ရာလေး crease ရာလေးကနည်းသွားတဲ့အတွက် day to day သုံးတဲ့အခါမှာအဲ့တပြီးတော့နောက်ရှောက်မဖြစ်တော့ဘူးဖွင့်နေလို့ရှိရင်ဗျာရိုးရိုးဖုန်းခက်ရှိရှိတလုံးကိုသုံးနေရတယ်ဆိုတဲ့ခံစားချက်ပဲခောက်ဖုန်းတလုံးဆိုတဲ့ခံစားချက်မျိုးမရတော့ဘူးအဲ့ဒါမိုက်တယ် okay သူ့ထဲမှာပါတဲ့ battery က 6000 mAh battery ပေါ့နော်ဒီ flip phone တွေမှာ battery ထည့်ရတာနည်းနည်းလေးတိုင်ပတ်တယ်ထားစရာ space တိတ်မရှိဘူး hinge mechanism အတွက်နေရာပေးရတာနဲ့ဘာနဲ့ဆိုတော့ 6000 mAh ပါတယ်ဆိုတော့ battery life က 2 day battery life လို့တော့ပြောလို့တော့ရမှာမဟုတ်ဘူးတနေ့ကိုတော့ကောင်းကောင်းမွန်မွန်သုံးလို့ရတယ်။အပြန် twin မယ်ဆိုလို့ရှိရင်လည်း type c နဲ့40 watt Huawei ရဲ့ super fast charge ပေါ့နော်အဲဒါကောင်သုံးလို့ရတယ်။ပြီးတော့တခုထူးဆန်းတာကအဲ့ဒီ40 watt adapter ကဘူးထဲမှာတစ်ခါလေးပါပြီးသား။ flagship phone တစ်လုံးမှာဒါထူးခြားတဲ့ကိစ္စတစ်ခုဖြစ်သွားပါပြီ။ okay နောက်ထပ်ထူးခြားတဲ့တစ်ချက်ကတော့ဒီ P50 pocket အတွက်မှမဟုတ်ဘူး Huawei phone အကုန်လုံးအတွက်ပေါ့နော်။ဒါလို့ဆိုလို့ရှိရင်တော့အကုန်လုံးတည်ပြီးသားဖြစ်လိမ့်မယ်လို့ထင်တယ်။ Huawei phone ဖြစ်တဲ့အတွက်Google Play Store, Google Play Service အဲ့ဒါရမှာမဟုတ်ဘူး။သူမှာ app တွေ twin mode အတွက် app တွေ share ဖို့အတွက် pattern search တို့ Huawei ရဲ့ app gallery တို့အဲ့ဒါတွေနဲ့အစားထိုးပေးထားတယ်။တပ်ပါတီ app တော်တော်များများကို share ရတာ down ရတာ twin ရတာအဲ့ဒါတော့အခက်အခဲရှိမှာမဟုတ်ဘူး။လွယ်တယ်အဆင်ပြေတယ်ဒါပေမဲ့တချို့သော app တွေက Google Play Service မရလို့ရှိရင်အလုံးမလုံးတဲ့ app မျိုးရှိနိုင်တယ်။ဆိုတော့ဒီကောင်ကိုဝယ်မယ်လို့စဉ်းစားတယ်ဆိုလို့ရှိရင်တော့အဲ့ဒါလေးကိုတစ်ချက်ကြည့်ကြည့်ဖို့လိုလိမ့်မယ်။ Okay, performance အနေနဲ့ကသူက Snapdragon 888 Snapdragon 888ပါနော်အဲ့ဒါကိုမှသူက 4G chip နဲ့လာတယ်တခြားသော Snapdragon 888တွေနဲ့ performance ကအတူတူပဲဒါပေမဲ့အရန် thin profile နဲ့ compact ဖြစ်တဲ့ design နဲ့မှာထည့်ထားတာဖြစ်တဲ့အတွက် gaming ကိုတော့ကျွန်တော်သိပ်ပြီးတော့အားမပေးချင်ဘူး game ဆော့လို့မရဘူးမဟုတ်ဘူးမကောင်းဘူးမဟုတ်ဘူးဒါပေမဲ့အကြာကြီးဆော့မယ်ဆိုလို့ရှိရင်တော့ overheating ပြဿနာလေးနည်းနည်းပါးပါးရှိနိုင်တယ်ရှိတယ်လို့ပြောတာမဟုတ်ဘူးရှိနိုင်တယ်ပြီးတော့သူ့မှာ stereo speaker လည်းပါတယ်အောက်မှာတစ်ခုအပေါ်မှာတစ်ခုအတန်ကအကျယ်သင်းလောက်တော့ကျယ်တယ်ဒါပေမဲ့အကျယ်ဆုံးအကောင်းဆုံးတော့မဟုတ်ဘူး okay ဆိုတော့နောက်ဆုံးအနေနဲ့ဈေးတည်ချင်နေကြလိမ့်မယ်လို့ထင်တယ်အာ Huawei ရဲ့လုံးဝ flagship phone တစ်လုံးဖြစ်နေတာကြောင့်ရောအထူးသဖြင့်ဒီကောင်ဆိုလို့ရှိရင် special edition ဖြစ်နေတာကြောင့်ရောဈေးကတော့တေးမှာမဟုတ်ဘူးဒီကောင်ကကျွန်တော်ခုသက်ထဲမှာကင်ထားတဲ့ model က 28,900 ပေးရမယ်အဲ့လိုမှမဟုတ်ဘူးဒီ special edition မဟုတ်ဘူး yoyo edition pocket ဆိုလည်းအဆင်ပြေတယ်ဆိုလို့ရှိရင် 24,900 ကျမှာပါ okay ဆိုတော့ခင်ဗျားတို့ရောဒီ P50 pocketpremium edition ကိုဘယ်လိုမြင်လဲဒီ design ကိုယောက်ျားလေးတယောက်အနေနဲ့ပေါ့နော်ကြည့်နေသူကယောက်ျားလေးဆိုရင်ပြောတာပါကြည့်ယောက်ျားလေးလည်းဖြစ်ဖို့များပါတယ်ယောက်ျားလေးတယောက်အနေနဲ့ဘယ်လိုမြင်လဲ over the top ဖြစ်လွန်းနေလို့ထင်လားဒါမှမဟုတ် fashionable ဖြစ်တယ်ထားကြတယ်လို့ထင်လားဒီဖုန်းကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းကြတော့ရပါတယ် okay နောက်နေ့မှတွေ့တော့ပါ